တော်လည်းကြီး၃နှစ်ပြည့်ဖို့အတွက်၃လပဲလိုတော့တယ်2023ကနှစ်လ2024ကဇန်နဝါရီကတစ်လပါနော်အားလုံးပေါင်း၃လပဲလိုတော့တယ်ဘုန်းတော်ပြည်သူတွေနေဦးတော်လည်းကြီးကပြည့်ဖို့၃လပဲလိုတော့တယ်ဒီ၃လနဲ့ငါတို့နေဦးတော်လည်းကြီးပြီးနိုင်ပါမလားဆိုတဲ့တန်ဆရာစိတ်ကြီးအများကြီးဖြစ်နေခဲ့တယ်ပေါ့နော်ဘာလို့လဲတန်တရားစိတ်တွေအများကြီးဖြစ်ခဲ့တာပဲလေဒါပေမဲ့အဲ့ဒီတန်တရားစိတ်တွေအလုံးကိုဖျက်ဆီးပစ်လိုက်တာကယောက်ပိုင်းမှာမိတ်တွေတစ်တုံညာနှစ်ကိုဆိုတဲ့စစ်စီကဖျက်ဆီးပစ်လိုက်တာဘုံလူပြည်သူတွေတန်တရားမဖြစ်နဲ့တဲ့သုံးလာတဲ့နဲ့အခုအပိတိုက်မယ်ဆိုပြီးတော့တစ်တုံညာနှစ်ကုန်ယောက်ပိုင်းမှာမိတ်စစ်စီကဒီကနေ့ဒါစကန်ပေါင်း100လောက်ရှိပြီပေါ့နော်စကန်ပေါင်း100လောက်ရှိစကန်သိန်းတိုက်ပွဲကိုမင်းအောင်လိုက်စစ်တပ်ကခေါ်မမြင်ဘူးအခုတစ်တုံညာနှစ်ကုန်ယောက်ပိုင်းမှာမိတ်တွေစကန်သိန်းတိုက်ပွဲက900ထင်းတဲ့စကန်တွေကိုပြောနဲ့သိမ်းပြလိုက်တာအခုပြင်ဦးလွေဟိုဘက်ကမြန်မာနိုင်ငံမြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှိပိုင်းအကုန်လုံးတက်တက်ဆင်ကိုပြောင်းနေပြီပေါ့နော်ဘုန်းတော်ပရမအုပ်ဆုံးနေနဲ့လာရှုနဲ့တိမ့်ဒီချာကမိုင်းပါတက်စခန်းကိုတဲ့ရောက်ပိုင်းမှာမိတ်တွေကဝင်တိုက်တယ်အဲ့ဒါစစ်ခွေးတွေကပြန်မတိုက်ဘဲနဲ့စခန်းလုံးကျုပ်ကိုထွက်ပြေးကြတယ်နော်ပြန်မတိုက်ဘဲနဲ့စခန်းလုံးကျုပ်ကိုထွက်ပြေးတာအဲ့သူတို့စခန်းမှာမမကြီးစိန်ပြောင်းနေ RPG တွေလက်နက်ခဲမိကြောက်တွေအကုန်ရှိပြီးသားအဲ့ဒါကိုပြန်မတိုက်ဖဲနဲ့စခန်းလုံးကျွတ်ကြီးထွက်ပြေးကြတယ်နော်အဲ့တော့မြောက်ပိုင်းမာမိတ်တွေကစခန်းကိုကြီးစံမကုန်ဘဲနဲ့မပင်မပန်းဘဲနဲ့တတ်တတ်တားလေးကိုတင်စီရမိလိုက်တယ်လက်နက်ခဲမိကြောက်တွေလည်းအဲ့ဒီစခန်းမှာအများကြီးရတယ်ပေါ့နော်အဲ့တော့မဲအောင်လိုက်စက်ကစစ်ခွေးတွေကိုမေးကျင်တာကခါဆောင်ပန်ဆောင်လေးတော့တိုက်ကြပါဦးနော်မင်းတို့မှာတနတ်ဒီတနတ်ကဲမိကြောက်တယ်အများကြီးရှိတယ်ခါဆောင်ပန်ဆောင်လေးတော့တိုက်ကြပါဦးနှစ်ပေါင်း80ကျော်ထိမ့်သိမ့်လာတဲ့စစ်ခွေးတွေတိတ်ခါကြတယ်နော်အခုတေးသွားယူရတဲ့နေဝင်တိတ်ခါကြတယ်ဆော့ဖောက်တိတ်ခါကြတယ်အခုမသေးသေးတဲ့တန်းရွှေတို့ခင်ညွန့်တို့တိတ်စိန်တို့တိတ်ခါကြတယ်အခုမသေးသေးတဲ့တန်းရွှေတို့ခင်ညွန့်တို့တိတ်ဆိတ်တို့ကဘယ်အောင်လိုက်ဖို့တောက်တခေါက်ခေါက်နဲ့ဖြစ်နေတော့တယ်ဒီကောင်ကငါတို့စစ်ခွေးတွေကိုတိတ်ခါကြတာငါတို့ရှေ့ရှေ့တုန်းကဘိုးဘွားစစ်တပ်ကြီးကတိုင်းသာလက်နက်ကိုင်တို့ကိုဘလို့အနိုင်ယူခဲ့တာကွာတော်လိုင်းလက်နက်ကိုင်တို့ကိုဘလို့အနိုင်ယူခဲ့တာကွာဟမ်အခုအေးမာလာလက်ထက်ကြမှာပဲငါတို့နှစ်ပေါင်း80ကျော်ဆိုတဲ့စစ်တပ်ကြီးတိတ်ခါကြတယ်ကွာငါတို့နိုင်ငံတကာတန်းဝင်နေstandard army တိတ်ခါကြရကွာဟင်ယောက်ပိုင်းမာမိတ်ကပြောနဲ့စော်သွားတာမသိဂိမ်းကစားနေတာကြာနေတာပဲဟောလီဝုဒ်အစင်းမြင့်ရုပ်ရှင်စကားကြီးကိုကြည့်နေရတယ်လို့ပဲကွာနော်ကြည့်နေရတယ်လို့ပဲအဲ့တော့နှစ်ပေါင်း80ကျော်ထိမ့်သိမ့်လာခဲ့တဲ့မဲအောင်နိုင်တို့ရဲ့ standard army ကြီးတော့တိတ်ခါကြရတာပေါ့ဗျာနော်မတိုက်ဖဲနဲ့စကန်တစ်ခုလုံးစကန်လုံးညွတ်ထွက်ပြေးတယ်ဆိုတော့နောက်တစ်ခုကအခုနတ်ခမ်းမျိုးနယ်ကတရုတ်ဓာတ်ငွေပိုင်လိုင်းကြီးကိုလည်းပဲရပိုင်းမှာမိတ်တွေကတိမ့်ပိုင်နိုင်ခဲ့ပြီเนาะဓာတ်ငွေပိုင်လိုင်းစောက်နေတဲ့စစ်ခွေးတွေတက်စကန်ပေါ့ဗျအဲ့ဒီတက်စကန်ကိုလည်းပဲတိမ့်ပိုင်နိုင်ခဲ့ပြီတဲ့အဲ့တော့တရုတ်ရဲ့ဓာတ်ငွေပိုင်လိုင်းစောက်တဲ့စစ်ခွေးတွေကိုတိမ့်ပိုင်နိုင်ပြီဆိုတော့ဘာပဲပြောပြောတရုတ်ကတော့ရပိုင်းမှာမိတ်တွေကိုမျက်နှာကြိုတွေးရတော့မှာမျက်နှာလုံးမျက်နှာရလို့ရတော့မှာဘာဖြစ်လို့လဲသူ့ရဲ့စီးပွားတွေကအစရောက်ပိုင်းမှာမိတ်တွေကလုံခြုံရေးအရာတိမ့်ပိုက်လိုက်ပြီနေမီတွေကိုတိမ့်ပိုက်လိုက်ပြီအဲ့တော့ဘာပဲပြောပြောတရုတ်ရဲ့စီးပွားရေးတွေရေရှည်တည်တက်ခိုင်မြဲနေတယ်ဆိုရင်ဘယ်သူ့ကိုမျက်နှာလောက်ရမလဲနော်ရောက်ပိုင်းမှာမိတ်တွေကိုမျက်နှာလောက်ရတော့မယ်တရုတ်ရဲ့ဓာတ်ငွေပိုင်လိုင်းရဲ့လုံခြုံရေးဟာရောက်ပိုင်းမှာမိတ်တွေရဲ့လက်ထက်ရောက်သွားပြီAA ရဲ့လက်ထဲရောက်သွားပြီ KIA ရဲ့လက်ထဲရောက်သွားပြီအဲ့တော့ဘာပဲပြောပြောတရုတ်ကြီးကအစတ
တိုင်းတာလက်နဲ့ကင်နေကိုမြောက်ပိုင်းမှာမိအပဝင်ကိုလုံးကိုမျက်နှာလိုမျက်နှာယူတွေ့ရတော့မျက်နှာယူမဲလိုက်ရလို့ရတော့ပါဟုတ်ဒါကြောင့်အခုတစ်တုံညာနှစ်ကိုဆစ်စေရေးက9ရက်ထဲနဲ့ဗျာစခန်းပေါက်ဒါတရာလောက်ကိုတိမ့်မိသွားပြီမြောက်ပိုင်းမှာမိလို့ပြောရင်ဒါ KIA ပေါ့နော်မြန်မာနိုင်ငံမြောက်ပိုင်းနောက်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှိပိုင်းအပိုင်းကြီးသုံးခုလုံးကိုတနေ့တနေ့ကိုတပြောပြောနဲ့စကားပေါင်းများစွာကိုတိမ့်တာအခု9ရက်ထက်နဲ့စကားပေါင်း100လောက်ရှိပြီ9ရက်ထက်နဲ့စကားပေါင်း100လောက်ရှိနောက်အရှင်လက်လက်ဖမ်းပြီးတဲ့နော်ဘာမှတုံးစားမရလဲစံကုန်ကြီးလေးတွေအုံကြားမြက်ပေါက်တွေစစ်တုပ်ပန်းတွေအေးအဲ့ဒါတွေကလည်းယာကနန်းရှိတယ်ဗျာယာကနန်းရှိနောက်လက်နက်ခဲရမီးကြောက်ဆိုတာဗျာကာအစီဘဏ္ဍာစီတိုင်မှကိုမသိတယ်လို့ကိုမကုံတော့တယ်နော်ဘာလို့လဲစရင်တွက်တဲ့သူတော်မှစရင်ကိုများလုံးလို့မတွက်နိုင်တော့တာလက်နဲ့ခရမ်းမီးကြောက်တွေတိတ်စီရမိတဲ့အရေးတွက်ကကာအစီဘဏ္ဍာစီတိုင်မှမသိတော့နောက်ယူကရိန်းထုတ်ရုရှားထုတ်တင့်ကာ3စီးကိုလည်းဖျက်ဆီးပစ်နိုင်ခဲ့တယ်စစ်ခွေးမသားတွေစစ်ခွေးမသားတွေဆိုတာကဖက်အပုံလိုက်တက်လိုက်ပဲမင်းမတွက်နိုင်စကန်တစ်ခုသိရင်စကွေ10နဲ့ချီသေးတယ်ဗျာစကန်ပေါင်း100ဆိုတော့တွက်တာချီတော့နဲတာမှာဟုတ်လားစကွေပေါင်းကဒါရာနဲ့ချီပြီးတော့မသားပေါ်ကြတယ်ဗောနော်အဲ့တော့တစ်တုံညာနှစ်ခုစစ်စင်ကြီးကဘလောက်တောင်အောင်မြင်လဲတော့တကယ်ကဘာကျော်ဟောလီဝုဒ်ဘောလီဝုဒ်ရုပ်ရှင်ဇာတ်ကားကြီးကိုကြည့်နေရတယ်လို့တကယ်ကဘာကျော်ဂိမ်းကြီးတစ်ခုကြည့်နေရတယ်လို့ပဲဘုံတို့မမြင်စဘူးထူးဆန်းအံ့ဩစွာမြင်နေရတယ်ဗောနော်ဘလောက်တော့မရောက်လိုက်啊မြန်မာပြည်ရဲ့မြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှိပိုင်းမှာဆစ်ရှုံးနေပြီလဲဆိုရင်အခုပြင်ဦးလွင်ကိုကာကွယ်ရတော့မယ်ပြင်ဦးလွင်ကိုကာကွယ်ဖို့အတွက်အခုစစ်တပ်ကအထိုင်တပ်တွေချထားပြီပြောချင်တာကရှမ်းပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးကိုပေးလေရရှမ်းပြည်နယ်အရှိပိုင်းတစ်ပိုင်းလုံးကိုပေးလေရပြင်ဦးလွင်မြို့လေးကိုပဲကာကွယ်ဖို့သူတို့အထိုင်တက်တွေထားထားရပြီ။ကင်းနေချထားရပြီ။နော်။ပြည်ဦးလွင်ဟိုဘက်ကနေဒါတရုတ်နေဇက်တိကိုအကုန်လုံးကိုမြောက်ပိုင်းမဟာမိတ်တွေကတိမ့်ပလိုက်ပြီ။အဲ့တော့အဲ့မြောက်ပိုင်းမဟာမိတ်တွေမကြခင်ပြည်ဦးလွင်မန္တလေးကိုရောက်လာတော့မယ်ဆိုတာသူတို့သိထားပြီးသွားပြီ။အခုစစ်ဖြစ်နေတာကကမ္ဘာနိုင်ငံမြောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှိပိုင်းပဲဖြစ်နေတာမဟုတ်ဘူး။ကရင်နီကလည်းကရင်နီဘက်မှာစော်တယ်။ကရင်နီကလည်းကရင်ပြည်မှာစော်တယ်။ချင်းကလည်းချင်းပြည်မှာစော်တယ်။နော်။တနင်္လာရီကလည်းတနင်္လာရီမှာစော်တယ်။ပဲခူးကလည်းပဲခူးမှာစော်တယ်။ရန်ကုန်ကလည်းရန်ကုန်မှာစော်တယ်။အညာကလည်းအညာမှာစော်တယ်။တနင်္လာရီလုံးစော်ရတာမရောက်နိုင်။ပြားဒုက္ခရတယ်လို့ပဲ။ဝိုင်းကြီးဘက်ကဒူဝီဖြစ်နေတာ။အဲ့တော့မြန်မာနိုင်ငံမြောက်ပိုင်းတစ်ပိုင်းလုံးအခြေအနေမကောင်းတော့တယ်ဘယ်အောင်လဲဟာနောက်ဆုံးပြင်ဦးလွင်မြို့လေးကိုအဖက်ဆဲဖို့အတွက်ပြင်ဦးလွင်မြို့မှာအထိုင်တက်တွေအခုချထားရတယ်ပြင်ဦးလွင်ကလွင်အကုန်လုံးကိုသူတို့ဆုံးလွန်လိုက်ရပြီနော်အကုန်လုံးကိုဆုံးလွန်လိုက်ရပြီနောက်တစ်ခုကဒီမြောက်ပိုင်းမှာရှိတဲ့ထွေအုပ်ယုံနေလဝကယုံနေတရားယုံနေရဲစကန့်နဲ့မဲအောင်လာရဲ့ဌာနဆိုင်ရာယုံနေအကုန်လုံးကိုစိုင်းပုတ်ကိုဖြုတ်ပြီးတော့ကိုထွက်ပြေးတာโอเคမသိပဲဗျာ2023အောက်တိုဘာလမှာတိုင်းသာတနက်ကိုင်းနဲ့ပြည်သူတွေကမဲအောင်လာကိုအာဏာတက်သိမ်းတယ်လို့ဖြစ်နေဟင်ဌာနဆိုင်ရာစိုင်းပုတ်တွေအကုန်လုံးကိုဖြုတ်ပြီးတော့ကိုထွက်ပြေးတာပြေးတာတော့ရိုးရိုးပြေးတာမဟုတ်ဗျာနော်ရဲစကတ်ကကောင်းနေလည်းပဲကိုညီပြရစီဆိုတဲ့ဆိုင်းဘုတ်တွေကိုဖြုတ်ပြီးထွက်ပြေးတာရဲစကတ်မှာဘာဆိုင်းဘုတ်မှမကြံတော့ဘူးလေတရားယုံတွေမှာလည်းဘာဆိုင်းဘုတ်မှမကြံတော့ဘူးဗန်းဒီမှာထွေအုပ်ယုံတွေမှာဘာဆိုင်းဘုတ်မှမကြံတော့ဆိုင်းဘုတ်တွေကိုဖြုတ်ပြီးတော့ကိုအကုန်လုံးကိုထွက်ပြေးကြတာဘယ်လောက်တော့တက်တိကောင်းကြတယ်လဲဆိုတာဗျာအဲ့ဒါကိုသူတို့ကိုသူရတက်တိဆိုတဲ့ဘွယ်ကြီးတွေပေးထားသေးတာနော်အဲ့တော့ဘွယ်ကြီးတွေယူရတာကသူရတတိဆိုတဲ့ဘွယ်ကြီး
ထွက်ပြေးတာကကျတော့စက္ကန့်သိမ့်တိုက်ပွဲမှာစစ်ခွေးတွေကစက္ကန့်လုံးကျထွက်ပြေးတယ်တဲ့နော်ရဲစက္ကန့်နေလောက်ဘက်ကရုံနေတရားရုံနေကိုစိုက်ဖို့တွေပါဖြုတ်ပြီးထွက်ပြေးခဲ့တယ်နော်ရထားတော့သူရတတိပွဲကြောက်လို့ဆိုပြီးတော့စိုက်ဖို့တောင်မချမ်းဘူးစိုက်ဖို့တောင်ယူပြီးထွက်ပြေးတယ်ပေါ့နော်အဲ့တော့မသိရင်ပဲမဲအောင်လိုင်းကိုစန့်ကျင်ပြီးစီရီယံလုတ်တယ်လို့လို့ဘာလို့လဲတကယ်တော့စီရီယံလုတ်တာမဟုတ်ပီဒီအက်ဒီတိုင်းစားတဲ့ကန်ဒီကိုကြောက်ပြီးထွက်ပြေးကြတာဒါကြောင့်အခုစစ်ခွေးတွေရဲ့ဘောမာတွေစစ်ခွေးတွေရဲ့အယိုးကိုက်တွေအခုစစ်ခွေးတွေဟာစိုင်းပုတ်တော်မှမချန်အကုန်လုံးဖြုတ်ပြီးတော့ခွေးပြေးဝက်ပြေးပြေးကုန်ကြပြီမြောက်ပိုင်းမှာဆိုမရှိတဲ့လောက်ဖြစ်သွားပြီနောက်ပိုင်းမှာဆိုတာမရှိတဲ့လောက်ဖြစ်သွားတယ်။အားလုံးစိုင်းမုတ်ဖြုတ်ပြီးစီရီယံလုတ်သွားချပြီပေါ့နော်။အရင်တော့ကစီရီယံလုတ်ပါစီရီယံလုတ်ပါဆိုတော့မလုတ်။ရဲစခန်းကြီးလည်းစီရီယံမလုတ်ဘူးတရားရုံးကြီးလည်းစီရီယံမလုတ်ဘူး။ထွေအုပ်ရုံးကြီးရောလောင်းဝကရုံးကြီးရောစီရီယံမလုတ်ဘူးဌာနဆိုင်ရာရုံးကြီးရောစီရီယံမလုတ်ဘူး။အခုတော့စီရီယံလုတ်ပါလို့တော့ပြောစရာမလိုပဲနဲ့သူ့ဘာသူကိုစိုင်းမုတ်တွေဖြုတ်ပြီးတော့ထွက်ပြေးကြတယ်အဲ့တော့ဒါစီရီယံလောက်တာလည်းအတူတူပဲပေါ့နော်အကုန်လုံးပိတ်သွားပြီဘာမှမရှိတော့ဒါလည်းစီရီယံလောက်ချင်းတစ်မျိုးပေါ့နောက်တစ်ခုကအခုမြန်မာနိုင်ငံရဲ့မြောက်ပိုင်းကချင်ပြည်နယ်မြကြီးနားဗမော်လမ်းမှာရှိတဲ့မင်းအောင်လာရဲ့တကယ့်ကိုအရေးပါလာတဲ့ဂန်တောင်ရန်စခန်းကို KI နဲ့ A ကတိမ့်ပိုက်နိုင်ခဲ့တယ်တဲ့ဒါရင်ပဲဆိုတော့မကောက်တည်ရင်မှုတည်ခဲ့တယ်တည်ရင်မှုတည်ခဲ့တယ်နော်စစ်ခွေးတွေဘက်ကတည်ရင်မှုတော့တည်ခဲ့မြေကြီးနာဗမော်လမ်းမှာရှိတဲ့ဒါစစ်ခွေးတွေအရေးကြီးတဲ့ဂန်တောင်ရန်စခန်းကိုတိမ့်ပိုင်နိုင်ခဲ့တာတည်ရင်မှုကပါအပိုတည်သေးတယ်ပေါ့နော်ဒါကြောင့် AA ဆိုလို့ရှိရင်နီးပြလည်းသူပဲရှေ့တန်းတိုက်စင်မှုလည်းသူပဲအလဲရန်လည်းသူပဲနောက်တန်းလည်းသူပဲဂိုးပန်းသပန်းလည်းသူပဲတနိုင်တယ်လို့ကိုပတ်တိုင်တယ်တကွင်းလုံးကိုပတ်ကန်နေရဗျာ။တော့ KI ကနတ်ဟိုင်စစ်ခွေးရဲ့စခန်းကိုထပ်မံတိတ်ပိုက်နိုင်ခဲ့တယ်။လက်နက်တွေဘလောက်တော့များတယ်လဲဆိုရင်သိစီရမိရတယ်။ကားအစီ9စီးတိုက်တောင်သိစီရမိတယ်။ကားအစီ9စီးတိုက်ကိုသိစီရမိတယ်နော်။နတ်ဟိုင်စစ်ခွေးရဲ့စခန်းကိုဝင်သိမ်းတာလက်နဲ့ခဲရမိကြောက်ကားအစီ9စီးတိုက်တကယ်ကဘာကျော်ကထင်ကြီးကိုမဲအောင်နိုင်ကအလူကြီးပေးလှူနေတယ်လို့ပဲကဘာကျော်ကထင်ကြီးခင်းနေတယ်လို့ပဲစက္ကန့်တစ်ခုတည်းနဲ့ကိုလက်နဲ့ကကားအစီ9စီးတိုက်ကိုတင်စီရပြီလေကဲမသိရင်ဘုန်းတော်တရင်တွေကယုံတော်မယုံအိမ်မက်မက်နေတယ်လို့ပဲနော်ဘယ်လိုလုပ်ဖြစ်နိုင်ပါလဲစက္ကန့်လည်းတင်ပြီလေလက်နဲ့ခဲရမိကြောက်တွေကလည်းကားအစီ9စီးတိုက်တော့ရတယ်ဆိုတော့ဟုတ်ပါမလားဟုတ်ဖြစ်နိုင်ပါမလားတကယ်ရုပ်ရှင်ကအတိုင်းဖြစ်နေတယ်အိမ်မက်အတိုင်းဖြစ်နေတယ်ဒါပေမဲ့တကယ်ဟုတ်တယ်နော်တကယ်ဟုတ်တယ်နောက်တစ်ခုကစကိုင်းတိုင်းထိကြိုက်ပါတဲ့အေးအေးတက်တွေဝင်ရောက်တိုက်ခိုက်နေပြီဒါကြောင့်အေးအေးဟာအညာဒေသမှာလည်းဝင်တိုက်တယ်ကချင်ပြည်နယ်မှာလည်းဝင်တိုက်တယ်ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းဝင်တိုက်တယ်ချင်းပြည်နယ်မှာလည်းဝင်တိုက်တယ်နောက် KNU တက်မဟာငါနယ်မြေမှာလည်းဝင်တိုက်တယ်အဲ့တော့ AA မတိုက်တဲ့ငါဘယ်နှရှိတယ် AA ဟာဘောလုံးစကားနဲ့ပြောရင်နီးပြလဲသူပဲရှေ့တန်းနဲ့သူပဲလယ်တန်းနဲ့သူပဲနောက်တန်းနဲ့သူပဲဂိုးဖန်သမားနဲ့သူပဲအကုန်ဝင်တိုက်ဒါကြောင့်ဒီကနေ့ຫນွေဥတော်လည်းအဆုံးသတ်ဖို့ဆိုတာဟာအေးအေးအပါဝင်တိုင်းရင်သားလက်နက်ကန်ဒီအားလုံးကကျေးဇူးများတယ်ကျေးဇူးများတယ်နော်ကျေးဇူးများတယ်ဒါကြောင့်ဘုန်းတော်ပြည်သူတွေကလည်းပဲဒီတိုင်းရင်သားလက်နက်ကန်ဒီကိုဝင်းရံကြပါနောက်တစ်ခုကဒါစကိုင်းတိုင်းနဲ့ပတ်သက်တဲ့တဲ့တင်စကိုင်းတိုင်းခင်ဦးမြို့နယ်မကြီးတုံပြူစောတိရွာကိုတဲ့ PDF တွေကဝင်တိုက်တာလက်နက်ကြီး3လက်တော့လက်နက်16လက်လက်နက်ကြီးက3လက်တပ်နက်က16လက်
တိတ်စီရမိရဲ့ကဲဒါစကိုင်းတိုင်းတော့တိုင်းကလက်နက်ကိုင်ရဲ့နေရာပေါ့စကိုင်းတိုင်းခင်ဦးမြို့နယ်မှာလက်နက်ကြီးက3လက်တနက်က16လက်တော့အပီဒီအေတွေကလည်းတော်တော်စော်သားပဲမသိ KIA တို့ AA တို့မြောက်ပိုင်းမှာမိတ်တွေကြတာအဲ့တော့ဒီငွေဦးတော်လည်းကြီးကဟုတ်လို့တတော်လုံးတတောင်လုံးကိုနေရာနိုင်ငံမြန်မာနိုင်ငံအနှံ့အပြားကိုအကုန်လုံးကိုစော်နေတာနေရာကွက်ချားမရှိဘူးနေရာကွက်ချားမရှိဘူးဟုတ်နောက်တစ်ခုကမန္တလေး PDF တွေကစစ်ကောင်စီလောက်ကနေကြားဆောက်တက်မှဘုံမှုတူတဲ့တော့စစ်ဆရာဝန်ဘိုးကြီးတူတော့စစ်ဆရာဝန်ဘိုးတူဆရာဝန်က2ယောက်ပေါ့ဗျာနော်အဲ့ဆိုတော့အရာရှိ3ကောင်အရာရှိတော့ရိုးရိုးအရာရှိမဟုတ်တော့ဆရာဝန်က2ကောင်စုစုပေါင်း9ကောင်ကိုတဲ့မန္တလေး PDF ကဖမ်းဆီးရမိတယ်ကဲတနေ့တနေ့အချင်းလန်းလန်းဖမ်းမိတဲ့စစ်ခွေးတွေကဟုတ်လို့ social media ပေါ်မှာမြင်မကောင်းတော့အရင်တော့ကဆိုရင်တယောက်တယောက်ဖမ်းမိဖို့ဆိုတာကတော်တော်ကြာကြာလေးတည်င်းမှာမြင်ရတွေ့ရခဲတယ်ပေါ့နော်အခု9ရက်မှာကိုဟာခွေးတုတ်ပန်းတွေကအများကြီးဖမ်းဆီးရမိတယ်ဗျာနော်စံကုန်မြေလေးအောက်ကြမ်းမြတ်ပေါ်ဒီဘာမှလုံးလို့မရတဲ့ကောင်လေးအဲ့ဒီကောင်လေးကိုဖမ်းပြီးတော့လည်းဘာလုံးလို့ရဘာမှလုံးလို့မရစံကုန်မြေလေးအောက်ကြမ်းမြတ်ပေါ်လေးတနေ့တနေ့ကိုဖမ်းဆီးရမိတာနဲတာပေါ့။ပေတာလည်းနဲတာပေါ့။လက်နက်တွေကလည်းပဲသိမ်းဆီးရမိတာ။ကားအစီးဘယ်နှစီးမှမသိဘူး။စိုင်းရင်မှတ်တဲ့သူတော်မှာများလို့လို့မမှတ်နိုင်တော့ဘူး။နဲတာပေါ့နော်။နောက်တစ်ခုကတနိုင်ကလုံးမှာရှိတဲ့စစ်ခွေးတွေရဲ့စကန်အားလုံးကိုတဲ့တပြိုင်တည်းဝင်တိုက်ကြပါတယ်နော်မြန်မာတနင်္ဂနွေမှာရှိတဲ့ PDF တွေရောတိုင်းလာလက်နက်ကိုင်းတွေရောအခုမြောက်ပိုင်းမှာမိကတစ်တုံရနှစ်ခုစစ်စရေးကိုပဲနေမျောပြီးမကြည့်နေကြပါနဲ့တဲ့နော်သူများတိုက်တာကိုပဲအားရကျင်တတ်မနေပါနဲ့တနင်္ဂနွေမှာရှိတဲ့လက်နက်ကိုင်းတွေကနီးစက်ရစစ်ခွေးတွေကိုဝင်တိုက်ကြပါတော့တဲ့အခုကစခန်းသိမ်းတိုက်ပွဲလည်းမဟုတ်တော့မြို့သိမ်းတိုက်ပွဲလည်းမဟုတ်တော့ပြီးတော့ပြည်နယ်သိမ်းတိုက်ပွဲလည်းဟုတ်တော့ဘာသိမ်းတိုက်ပွဲလဲဆိုတော့တဏ္ဍာရံလုံးသိမ်းတိုက်ပွဲဖြစ်နေပြီတဏ္ဍာရံလုံးကောက်တိုက်ရတာဒါကြောင့်တဏ္ဍာရံလုံးကဒီထက်ပို့ပြီးတော့ကိုတက်ညီလက်ညီနဲ့တိုက်ပါတဲ့ဒါဆိုရင်ဖောက်ဖောက်လို့ရွေးဦးတော်လည်း3နှစ်နဲ့ကိုပြီးထိုင်တယ်အခုတော့တော်တော်လေးအချိန်ကြီးကောင်းနေရနော်အခုတော့မှဒါမယုံကြည်နိုင်တော့အောင်တော်တော်လေးအချိန်ကြီးကောင်းတာဆိုတော့နောက်3လဆိုရင်ဒါလူဦးတော်လည်းရည်ပြီးသွားနိုင်တယ်ပေါ့နော်။ဒါကြောင့်တနိုင်ကလုံးမှာရှိတဲ့ PDF နဲ့တိုင်းသားလက်နက်ကနေအကုန်လုံးကတပြိုင်တည်းထဲဝင်တိုက်ကြပါတဲ့မင်းအွန်လိုင်းပေါ့နော်။အခုမင်းအွန်လိုင်းတော်တော်လေးအချိန်ကြီးဆိုးနေတော့ဘာလုပ်လဲ။မြောက်ပိုင်းမဟာမိတ်တွေကိုနိုင်တာတရုတ်လေ။အဲ့ဒါတရုတ်လုံခြုံရေးဝန်ကြီးဝမ်ရှောင်ဟွန်းကိုတဲ့အခုနေပြည်တော်ကိုခေါ်ပြီးတော့ဆွေးနွေးနေတယ်မင်းအောင်လိုက်စစ်တပ်ကပေါ့လေအခုခြေမကန်ပြီလက်မကန်ပြီခြေတုံချတုံဖြစ်နေဘာလို့လို့ဘာကန်မှမသိတော့သူတို့မြန်မာနိုင်ငံရဲ့တမိုင်းတစ်လျှောက်မှာဒီလို9ရက်ထဲနဲ့စခန်းပေါင်း100လောက်ကိုတိမ့်တိုင်တဲ့စစ်ပွဲတစ်ခါမှသူတို့မတိုက်ဘူးဘူးမတိုက်ဘူးဘူးအခုက9ရက်ထဲနဲ့စခန်းပေါင်း100လောက်ကိုတိမ့်ပလိုက်နိုင်တယ်။စစ်ကွေးတွေအများကြီးတည်တယ်၊စစ်တုပ်ပန်းတွေအများကြီးရတယ်၊တပ်ချက်ကာက3စီးပြက်စီးတယ်။ဟော။တော့စစ်ကွေးတွေအများကြီးတည်တယ်။အခုတို့ဘာမှလုံးလုံးမရတော့ခြေမကန်ပြီလက်မကန်ပြီခြေလုံးချတော့ဖြစ်နေ။အဲ့တော့ဘာသွားစဉ်းစားလဲ၊ဘာသွားလုပ်လဲဆိုတော့မြောက်ပိုင်းမှာမိတွေကိုထိန်းနိုင်တာ၊တိမ့်နိုင်တာကတရုတ်ပဲရှိတယ်။အခုတရုတ်ကိုခေါ်ပြီးတော့တို့ရောက်ပိုင်းမဟာမိတ်တွေမတိုက်အောင်ပေါ့ဗျာရောက်ပိုင်းမဟာမိတ်တွေမတိုက်အောင်လို့ပေါ့အဲကြောင့်အခုမင်းအောင်နိုင်လို့တရုတ်ကိုအဖေခေါ်နေရပြီရုရှားကတော့အဖေမခေါ်တော့တရုတ်ကိုအဖေခေါ်နေရဟုတ်ရ
รัสเซียก็เลยบางมันโดนเลยทุกคนดูเรามาบ้านเราเองรัสเซียก็เลยมายูเครนกีซ่าเนี่ยพิจารณาแต่เนี่ยถ้าอย่างสิ่งเหล่านี้เนี่ยอะกูไม่เอาเลยฮะอะไรท่านจะเล่ามิวมาไต้หวันเลยมาพิจารณาท่านจะเล่ามิวกูตีไปไหนเนี่ยลูกเลี้ยงยาพี่รู้ว่าเราพี่ไม่เจียนยาหนิเลยเนาะตัวที่เราหายกันเนี่ยสักครั้งมันตีหาบุตีในขันตีขันในยาเราเสียยังยังมีรู้ตัวเราท่านจะเล่ามิวกูละตีไปท่านไหนเนี่ยท่านจะเล่ามิวมาไปดูมามาไม่ใช่เว้ยเนี่ยตัวเราแต่มีรู้มีชื่อเรื่องกงเลยอยู่เว้ยท่านจะเล่ามิวมาบาสเซมาเลยไม่ใช่บุตัวบาสเซมาเลยไม่ใช่เว้ยเนี่ยท่านจะเล่ามิวกูตีไปในวิสุบิโรอ่ะชอบได้ยินว่าเจียนยาเลยเนี่ยเนาะအချောက်တရည်ကျင်ရတယ်နော်အဲ့တော့စစ်ခွေးတွေဟာတကယ်အယူချိပန်းကိုဖြစ်နေပြီဘာစစ်မှမဖြစ်တဲ့ထန်တလန်မျိုးကိုသူတို့တိမ့်ပိုက်ထားနိုင်ပြီဆိုပြီးကျင်ရတယ်နော်အဲ့တော့ဇော်မဲလုံးပြောနေကဆိုရင်တော့အာကြကြအာကြကြအာကြအာကြမခံပေါ့ဗျာနော်အာကြမခံပေါ့အခုတရုတ်ကြီးကလည်းပဲမဲရောက်နိုင်ကိုစစ်ကူမှုမဟုတ်ဘူးတိုင်းရင်းသားတွေကိုကြောက်လို့ထင်ပါတယ်တရုတ်မြန်မာနယ်စပ်ကလုံခြုံရေးအတွက်တန်ချက်ကကားတွေနဲ့ကင်းလှည့်နေတယ်တရုတ်ကြီးကနယ်စပ်မှာကင်းလှည့်နေတယ်တန်ချက်ကကားတွေနဲ့နောက်တစ်ခုကလည်းအခု KMU ကကြောက်ကြီးနဲ့နတ်တန်ကွင်းကိုတဲ့ပြည်သူအုပ်ချုပ်ရေးကျင်ညာတော့မယ်ကြောက်ကြီးနဲ့နတ်တန်ကွင်းเนาะဒါပဲခူးတိုင်းပေါ့ပဲခူးတိုင်းတော်မှာအခုပြည်သူအုပ်ချုပ်ရေးကျင်ညာတော့မယ်စဉ်းစားကြည့်လို့เนาะဒါ KNU ကကျင်ညာတာเนาะဟာပဲခူးတိုင်းကိုတော်မှာကြောက်ကြီးနဲ့နတ်တန်ကွင်းမှာပြည်သူအုပ်ချုပ်ရေးကျင်ညာတော့မယ်တဲ့ KNU ကပဲခူးလည်းပြောင်းပြီဟမ် KNU ကလည်းပဲခူးကိုသိမ်းတယ်ကရင်ပြည်နယ်မှာအခုသိမ်းတယ်ကရကလည်းတိတ်နေချင်းကလည်းတိတ်နေ KI ကလည်းတိတ်နေ PDF တွေကလည်းတိတ်နေမြောက်ပိုင်းမှာမိတွေကလည်းတိတ်နေဟောအခုပြည်သူအုပ်ချုပ်ရေးတွေစစ်အုပ်ချုပ်ရေးတွေပြိုင်ပြီးတော့ကိုကျင်ညာကုန်ပြီအခုကရင်ကလည်းအားကြမခံမြို့သိမ်းတိုင်ပွဲတွေချကရကလည်းအားကြမခံမြို့သိမ်းတိုင်ပွဲတွေချချင်းကလည်းအားကြမခံမြို့သိမ်းတိုင်ပွဲတွေချ KI ကလည်းအားကြမခံမြို့သိမ်းတိုင်ပွဲတွေချတစ်တုံညနှစ်ခုမြောက်ပိုင်းမှာမိတွေကလည်းခါချ PDF တွေကလည်းချအခုရှမ်းပြည်နယ်အရှိပိုင်းရှမ်းပြည်နယ်မြောက်ပိုင်းကိုကိုကန်ကစစ်အုပ်ချုပ်ရေးကျင်ညာပြလိုက်တယ်။မဲအောင်လိုက်စစ်ခွေးတွေကိုလက်နက်ချညှပ်ထန်ခိုင်းတယ်။အခု KMU ကလည်းအားချမခံဘူး။မင်းတို့တော့မှစစ်အုပ်ချုပ်ရေးကျင်ညာသေးလို့ရှိရင်ငါတို့လည်းပဲဒါပြည်သူအုပ်ချုပ်ရေးကျင်ညာပြီကွာတဲ့ကြောက်ကြီးနဲ့နှက်တက်ခွေးကို။ကြောက်ကြီးနဲ့နှက်တက်ခွေးကိုပြည်သူအုပ်ချုပ်ရေးကျင်ညာလိုက်ပြီတဲ့ KMU ကအဲ။အဲ့တော့မဲအောင်လိုက်ခင်ဗျအာကြကြအာကြကြအာကြမခံထိုင်တယ်လာမျိုးကိုတိမ့်ပိုက်ပြီဆိုရင်ထကျင်ညာတယ်တဲ့ဗျတော်သေးတာပေါ့ငါတို့နေပြည်တော်မျိုးကိုတိမ့်ပိုက်ထားနိုင်ပြီလို့မကြောင်ညာလို့ပေါ့နေပြည်တော်မျိုးကိုတိမ့်ပိုက်ထားနိုင်ပြီလို့ကျင်ညာရင်တော်ရပီဒီအက်တွေကနေပြည်တော်ရောက်လာအောင်မယ်နီးနော်ဟုတ်တယ်ဟောပြည်လေကွန်မန့်ဝင်ပေးသလိုပဲသေဖို့ပဲကြံတော့တယ်မင်းအောင်နိုင်စစ်တပ်ကကောင်းနေတာတာလီစွားပဲနော်တာလီစွားမြောက်ဝတီမြို့နယ်ရှိစစ်တပ်ကထွက်ပြေးလာတဲ့စစ်ခွေးနှစ်ကောင်ကိုဖမ်းဆီးရမိတယ်တကယ်အခုစစ်ခွေးတွေအကုန်လုံးထွက်ပြေးကုန်ကြပြီနော်စစ်မတိုက်ဖဲနဲ့အခုစခန်းကြီးတွေလိုက်စခန်းကြီးတွေလိုက်စခန်းလုံးကျွထွက်ပြေးတာတော်တော်များနေမြောက်ပိုင်းမှာလည်းစခန်းလုံးကျွထွက်ပြေးတယ်နေပြည်တော်ပြည်မနာမှာလည်းစခန်းလုံးထွက်ကျွထွက်ပြေးတယ်နော်ကြံတာတော့သူတို့မသိဘူးသိမှာတော့သူတို့သိရဲ့ဗျာကြံတာသူတို့မကြောက်ဘူးသိမှာတော့သူတို့တော်ကြောက်ကြတယ်အဲတော့စကန်လုံးကျိုးစကန်လုံးကျိုးထွက်ပြေးနှစ်ယောက်စာသုံးယောက်စာလေးယောက်စာငါးယောက်စာတွေလည်းထွက်ပြေးတာနဲတာတော့အဲ့တော့ဘုံတို့ကြော်မျိုးမင်းလေတန်နဲ့ကပြောလိုက်ခြင်းတယ်ဗောနော်မင်းရောက်လိုက်စစ်တက်ကိုကြော်မျိုးမင်းလေတန်နဲ့ပြောလိုက်ခြင်းဟဲ့မင်းတို့စစ်တပ်ကိုွားတယ်ရှင်းရှင်းနဲ့ပုံပုံလင်းလင်းပြောမယ်ကွာတဲ့အခုချိန်ပါမင်းအောင်လိုက်အောက်ချတာစိတ်ပြတ်တယ်ကွာတဲ့အဲ့ဒါကြုံမျိုးဝင်းလေးတန်နော်
ထဲပဲပြောမယ်ကွာမင်းအောင်လိုက်အောင်ကျတဲ့စိတ်ပြက်တယ်ကွာကဲဘယ်ကောင်ဖမ်းမလဲလာဖမ်းကွာဖမ်းတဲ့ထောင်ကြရုံနဲ့ရှိကြပဲကျော်မျိုးမင်းကငါတယောက်နဲ့စိတ်ပြက်တာမဟုတ်ဘူးတဲ့ဘောမာကြီးအကုန်လုံးစိတ်ပြက်နေတာအားကြောင့်စိတ်ပြက်တာလဲဆိုနှစ်ပေါင်း9ကျော်စစ်တက်ကွာနိုင်ငံတကာအစ်စ်မီစတန်ဒတ်အာမီကြီးကွာနော်အစ်စရေးတို့ရုရှားတို့ယူကရိန်းတို့အိန္ဒိယတို့တရုတ်တို့နောက်ကိုရီးယားတို့ထောက်ပံ့ထားတဲ့စစ်တပ်ကွာတဲ့အီရတ်တို့အီရန်တို့ထောက်ပံ့ထားတဲ့စစ်တပ်ကွာအဲ့ဒီစစ်တပ်ကဒီတိုင်းရင်းသားလက်နက်ကနေ PDF တွေကိုရှုံးရတယ်လို့စက္ကန့်လုံးကျော်ထွက်ပြေးရတယ်လို့ကွာတဲ့ဘယ်လောက်ရှက်ဖို့ကောင်းလဲဒါကြောင့်မင်းအောင်လိုက်အုပ်ချုပ်တာစိတ်ပြက်တယ်ငါတို့ဘောမတွေကလည်းစိတ်ပြက်တယ်ကွာအဲ့ကျော်မျိုးမင်းလေးတဲ့ပေါ့လို့ဟုတ်လို့မိုးဟိန်းလေးတဲ့နဲ့ပြောရရင်တော့ဖះဖះကုန်းပါပြီကုန်းပါပြီပေါ့လို့ဒါကြောင့်နေဦးတော်လည်းကြီးဟာမကြခင်3နှစ်ပြည့်တော့မယ်3နှစ်ပြည့်ဖို့အတွက်3လပဲလိုတော့တယ်အခုနေဦးတော်လည်းကြီးဟာ2နှစ်နဲ့6လရှိသွားတယ်3လပြည့်3နှစ်ပြည့်ဖို့အတွက်3လပဲလိုတော့တယ်ဒီပုံစံတိုင်းဆိုနောက်ထပ်3လတော့မင်းအောင်လည်းခံပါမလားဒါကြောင့်မင်းအောင်လည်းကင်ဆာဖြစ်သွားပြီနော်ဒီ3လအတွင်းမှာကိုပေးဖို့အတွက်ဟုတ်လို့တေးတန်းစာထွက်သွားပြီတေးဖို့အတွက်တေးသားစာထွက်လာပြီအခုပဲကြည့်လေဘုန်းတို့3လဆိုတာကကြာနေသေးတာဒါထန့်ကုန်ပြောတာအခုတစ်တုံချာနှစ်ကိုမြောက်ပိုင်းမဟာမိတ်ကြီးစစ်စီလောက်တော့တာစက္ကန့်ပေါင်း100ကိုဘယ်နည်းကြာလို့လဲ9ရက်ပဲကြာတယ်မလားတစ်တုံချာနှစ်ကိုမြောက်ပိုင်းမဟာမိတ်ကြီးရဲ့စစ်စီကစက္ကန့်ပေါင်း100ကို9ရက်ပဲကြာတာလေနော်အဲ့တော့ဘုန်းတို့3လဆိုတဲ့အချိန်အများတော့များနေသေးတယ်3လဆိုတဲ့အချိန်အများအောင်များနေသေးတယ်9ရက်တည်းစက္ကန့်ပေါင်း100လောက်ကိုလည်းသိသိရမိတယ်စစ်ခွေးမတားရရရနဲ့ရှိတယ်။နောက်သုံးစားမရတဲ့စကုံကြီးလေးအုတ်ချမြတ်ပေါ့အရှင်လက်လက်ဖမ်းမိတဲ့စစ်တုပ်ကန်တွေကလည်းပဲရနဲ့ရကနဲ့ရှိတယ်။လက်နဲ့တွေလက်နဲ့တွေလက်နဲ့တွေဆိုတာကသိစီရမိတာကားအစီဘနက်စီတိုင်မှမသိဘူးအများကြီးပဲ။နောက်ယူကရိန်းထုတ်ရုရှားထုတ်တင်ကားက3စီအဲ့ဒါ9ရက်ပဲကြာတာအဲ့တော့ငားရဲ့အတော်အတွင်းတဲ့တော့ကဒီလောက်တောင်သိသိရနိုင်နေဆိုရင်3လဆိုတာကများသွားပြီ3လဆိုတာများသွားပြီနော်ဒါကြောင့်7လပိုင်း12လပိုင်း1လပိုင်းဘယ်ဥတော်လေးရတာ3နှစ်ပြည့်ဖို့တဲ့3လပဲလို့တော့နေအဲ့ဒီ3လဆိုတာဘယ်ဥတော်လေးအခုလိုအတိုင်းကဆက်သွားမယ်ဆိုရင်တော့3လဆိုတဲ့အချိန်ဟာများတော့များနေသေးတယ်နော်ဒါကြောင့်မဲအောင်လိုက်စစ်တဲ့ဟာတရုတ်အကူပစင်ယုံရုရှားကိုတော့ထွက်ပြေးရတော့မယ်နေထိုင်ဖြစ်လာပြီနော်တရုတ်အကူပစင်ယုံရုရှားကိုတော့ထွက်ပြေးရတော့အချိန်အခုတရုတ်ကိုအကူလည်းပဲတရုတ်ကနိုင်မင်းကိုပဲလောင်းတော့မှာတရုတ်ရဲ့စီးပွားရေးအကောင်ကရခိုင်ပြည်နယ်မှာရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတယ်မြန်မာနိုင်ငံမြောက်ပိုင်းမှာရှိတယ်အဲ့ဒီမြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့စီးပွားရေးတွေရှမ်းပြည်နယ်အရှေ့ပိုင်းမှာရှိတဲ့တရုတ်ရဲ့စီးပွားရေးတွေမြန်မာနိုင်ငံရဲ့အနောက်ဘက်ရခိုင်ပြည်နယ်မှာရှိတဲ့တရုတ်ရဲ့စီးပွားရေးတွေတဘာဝဓာတ်ငွေပိုက်လိုင်းတွေအဲ့ဒါတွေကတိုင်းရင်းသားတွေရဲ့လက်ထဲကိုရောက်သွားပြီတိုင်းရင်းသားတွေကအဲ့ဒီနယ်မြေတွေကိုထိန်းချုပ်လိုက်ပြီအဲ့တော့တရုတ်ရဲ့စီးပွားရေးအကုန်လုံးကတိုင်းဒေသလက်နက်ကိုင်တွေရဲ့လက်ထဲကိုရောက်သွားပြီဖြစ်တဲ့အတွက်ကြောင့်တရုတ်ကဘယ်သူနဲ့ပဲအလုပ်လုပ်တော့မလဲ။အနေမြေစိုးမိုးထားတဲ့သူတွေနဲ့ပဲအလုပ်လုပ်တော့မှာပေါ့။နော်။စစ်တပ်လည်းမရှိစခန်းလည်းမရှိဘာအာဏာမှလည်းမရှိတော့တဲ့မင်းအောင်နိုင်လို့ခွတ်ပြောင်နေတဲ့ကောင်တွေဘယ်သူကအလုပ်လုပ်တော့မလဲ။အဲ့တော့မြန်မာနိုင်ငံအနောက်ဘက်မြန်မာနိုင်ငံမြောက်ဘက်ရှမ်းပြည်နယ်မြောက်ဘက်ရှမ်းပြည်နယ်အရှေ့ပိုင်းမှာရှိတဲ့တရုတ်ရဲ့စီးပွားရေးအကုန်လုံးဟာတိုင်းရင်းသားလက်နက်ကိုင်တွေရဲ့လက်ထဲကိုရောက်သွားပြီ။အဲတော့တရုတ်ကနိုင်မင်းကိုပဲလောင်းတော့ပဲ။သူ့စီးပွားရေးတွေအတွက်သူကတိုင်းရင်းသားလက်နက်ကိုင်တွေနဲ့ပဲစကားပြောတော့မှာ။တိုင်းရင်းသားလက်နက်ကိုင်တွေပဲဆက်ဆံတော့မှာ။အဲတော့မင်းအောင်လိုက်ကိုလှည့်တော်ကြည့်မှာမဟုတ်တော့။လှည့်တော်ကြည့်မှာမဟုတ်တော့။ဒါကြောင့်
9ရက်ထဲနဲ့စကမ်းပေါင်း100လောက်ကိုတော့တိမ့်ပိုက်နိုင်တယ်ဆိုရင်နော်နေဦးတော်လိုင်းကြီး3နှစ်ပြည့်အထိမ့်မှန်မှာဘုန်းတော်မြန်မာနိုင်ငံပြည်သူတွေလိုလားတောင်းတနေတဲ့နေဦးတော်လိုင်းကြီးအောင်ပွဲဆိုတာဖြစ်လာနိုင်ခဲ့ပေါ့နော်ဖြစ်လာနိုင်တယ်ဘာမှတန်ဆေရမရှိတော့အောင်ဘုန်းတော်အခုမြင်နေတွေ့နေကြားနေရတာပဲဒီနော်ဒါမြန်မာနိုင်ငံတမိုင်းတလျှောက်မှာ9ရက်ထဲနဲ့စခန်းသိမ်းတိုက်ပွဲဟာစခန်းပေါင်း100ဆိုတာလက်နက်ခဲမီးကြောက်ကားအစီဘလောင်ပဲမသိမရင်တွန့်နိုင်အောင်သိစီရမိတယ်ဆိုတာဟာလုံးဝမရှိခဲ့ဘူးမရှိခဲ့ဘူးမရောက်နိုင်3လတော့မခံတော့ဘူးဆိုတာကိုဘုံပြောကြရင်းနဲ့ပဲဘုံရဲ့လက်ကိုအဆုံးသတ်လိုက်ပါတယ်ဗျာမြန်မာနိုင်ငံ